တော်လိုင်းပူပေါင်းတပ်တွေရဲ့ထိုးစစ်ကိုမခံနိုင်တာကြောင့်စစ်သားများစုကထိုင်းနိုင်ငံထဲထွက်ပြေးနေကြပါတယ်။ဒါပေမဲ့ထွက်မပြေးနိုင်တဲ့ပိတ်မိတဲ့စစ်သား40ကျော်ကိုတော့ဖမ်းဆီးနိုင်ခဲ့ပါတယ်။ထိုင်းနိုင်ငံထဲထွက်ပြေးသွားတဲ့စစ်သားတွေထဲမှာအရာရှိ3ကဒဏ်ရာရထားလို့ထိုင်းအာဏာပိုင်တွေကစေယုံတင်ပေးထားတယ်လို့လည်းစုံစမ်းရပါသေးတယ်။စစ်ကောင်စီရဲ့ရွေးကောက်ပွဲနီးကမှတင်းနိုင်တိုင်းမှာမော်ရာမျိုးကိုတင်ပြီးရှမ်းမြောက်မှာလည်းစီးရေးပြန်လှုပ်ရှားလာတော့လူတို့အတွက်မျှော်လင့်စရာဖြစ်လာပြီလို့ရန်ကုန်မြို့ကန်တယောက်ကမှတ်ချက်ပြုထားပါတယ်။မော်ရာမျိုးကထိုင်းမြန်မာနယ်စပ်ထိုင်းနိုင်ငံပရာဂျွတ်ဂရီဆန်ခရိုင်းကစင်ကွန်မြို့နဲ့ထိစပ်နေတဲ့ဂုံသွေးမြို့ဖြစ်ပါတယ်။မော်ရန်ဂုံသွေးစကန်ကို2013မီလာမှာစတင်ဖွင့်လှစ်ခဲ့တာပါ။လက်ရှိချိန်မှာတော့တိုက်ပွဲတွေကြောင့်ဂုံသွေးစကန်ပိတ်ထားပါသေးတယ်။2021ခုနှစ်ဆယ်နာသိမ်းပြီးတဲ့နောက်မှာစစ်တပ်စိုးမိုးထားတဲ့ဒီဒေသကိုKNUဦးဆောင်တဲ့ပူးပေါင်းတပ်တွေကထိုးစစ်ဆင်ပြီး2024ခုနှစ်မှာမော်ရာနဲ့ရေဖြူချာလမ်းမတစ်လျှောက်ကိုတော်လိုင်းတပ်တွေကထိန်းချုပ်ခဲ့ပါတယ်။ဒါကြောင့်2024နှစ်ကုန်ပိုင်းမှာစစ်တပ်ကဆုံးရှုံးတဲ့မျိုးတွေပြင်ရဖို့တံမြန်ထိုးစစ်ဆင်နေဒါပေမဲ့စစ်တပ်ထိုးစစ်ကမပေါက်ခဲ့ပါဘူး။ KNU တပ်မဟာလေးကအာဏာသိမ်းစစ်တပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်တဲ့စစ်စင်ရေးတွေဖော်ဆောင်တာနောက်ကျလို့ဝေဖန်ခံခဲ့ရတဲ့တပ်မဟာဖြစ်ပါတယ်။ဒါပေမဲ့2025ခုနှစ်မှာတော့စစ်တပ်ရဲ့အရေးပါတဲ့နေဆက်စခန်းတွေဂုံသွေးစခန်းတွေကိုမဟာမိတ်တွေကပူးပေါင်းတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။စစ်ရေးဖော်ဆောင်တာနောက်ကျတာနှီးတာဟာစစ်တပ်ဖို့လူဝင်အားလက်နက်အင်အားပြင်ဆင်မှုလှုပ်ဆောင်ခဲ့တာလို့ KNU မြေတွေဝဲခရိုင်ပြောရေးဆိုခွင့်ရှိသူပရိုစောရနာကပြောပါတယ်။အထာနီးပြီမဲ့ KNU တပ်မဟာလေးတရင်တပ်ဖွဲ့တွေကအမှားမိတ်တပ်တွေနဲ့ပူးပေါင်းပြီးထိထထီခီဘော်ဒီငရက်နီဒုက္ခစားတဲ့နေဆက်စကန်တွေကိုဆက်လိုက်သိမ်းပိုက်ခဲ့တဲ့ဒါပြင်တင်းသားရေဖြူပူလောတဝဲစားတဲ့တပ်မဟာလေးနယ်မြေတွင်ထိုးစစ်ဆင်လာတဲ့စစ်တပ်စစ်ကြောင်းတွေကိုလည်းအထိနာအောင်တိုက်ခိုက်နိုင်ခဲ့ကြပါတယ်။မြန်မာထိုင်းနယ်စပ်ကစစ်ကောင်စီရဲ့အဓိကနယ်စပ်ကုန်းသွေးစခန်းဖြစ်တဲ့ထီခီနယ်စပ်ကုန်းသွေးစခန်းကိုထိန်းချုပ်ထားတဲ့ထီခီစစ်စခန်းကိုပြီးခဲ့တဲ့မီလာ9ရက်နေ့မှာအပိသက်သိမ်းပိုက်နိုင်ခဲ့တာပါ။ထီခီစခန်းဟာဆိုရင်လည်း KNU တပ်မဟာလေးရဲ့ဌာနချုပ်ဟောင်းနေရာဖြစ်လို့စစ်ရေးနိုင်ငံရေးစီးပွားရေးအရာသာမကတမိုင်းအရာပါအရေးပါလာပါတယ်။ဒါကြောင့်မော်ရာမျိုးသိမ်းလိုက်တာကနယ်မြေအချို့ကိုတော့ပြန်လည်ထိန်းချုပ်လာနိုင်တဲ့အတွက်စီရေးရပြန်လည်ဥမော်လာနိုင်ပြီးနိုင်နေပြီးကြေးကြော်နေတဲ့စစ်တပ်ဝါဒဖြန့်သူတွေအားလုံးကိုအငိုင်းမိစေခဲ့တဲ့စစ်တပ်ကနိုဝင်ဘာလမှာကြောင်မဲမြို့လေကီကော်မျိုးတစ်ဝေဘူးလာမျိုးစားတဲ့ဒေသတွေကိုပြန်လည်ထိန်းချုပ်နိုင်ခဲ့ပြီးမြတော်လိုင်းတပ်တွေကလည်းဗန်းမောင်းနဲ့မော်ရောင်ကိုသိမ်းပြီးနွေဦးတော်လိုင်းရဲ့အနိုင်ခံရှုံးပိတ်စိတ်တပ်ကိုပြသထားပါတယ်။ဒါပြင်အာရခတပ်တော်နဲ့မဟာမိတ်တပ်တွေရဲ့နေရီကန်ဗျူဟာပန်းတောင်းကကပါစာ16တိန်တိုက်ပွဲတွေကလည်းစစ်တပ်ကိုအကြီးအကျယ်ချိန်ချောင်းနေတာပါ။ဒါပြင်စစ်တပ်ကတရုတ်ရုရှားကူညီနဲ့တံမြန်ထိုးစစ်တွေလုပ်ပြီးတော့ဆုံးရှုံးမျိုးတွေကိုပြန်ထိန်းချုပ်ဖို့ကြိုးစားနေပေမဲ့တော်လိုင်းတပ်တွေကမျိုးပေါင်း90လောက်ကိုထိန်းချုပ်ထားဆဲဖြစ်ပါတယ်။ချင်းတောင်ကိုထိုးစစ်ဆင်ဖို့ကြိုးစားလာတဲ့စစ်ကြောင်းတွေကိုအကောင်းဆုံးတုံ့ပြန်တိုက်ခိုက်နေတဲ့ချင်းညီနောင်ပြောရေးဆိုရင်ရှိသူစလာယောမန်ကစစ်ရွေးကောက်ပွဲလုပ်လဲအုပ်စုရှိနေသမျှတိုက်ပွဲတွေရှိနေမယ်လို့ပြောပါရယ်မော်ရောင်မျိုးနယ်စပ်သိမ်းတိုက်ပွဲပြီးမှတော့အောင်ပွဲတွေရဲ့လျှို့ဝှက်ချက်နဲ့အောင်ပွဲတွေစတာရဖို့အတွက်အရေးကြီးဆုံးအချက်တစ်ချက်ကိုပရိုစောရနာကအခုလိုပြောပါရယ်အဲ့ဒါကတော့စီလုံးညုံမှုလို့သူကပြောတာပါစီလုံးညုံမှုရှိရင်တိုက်ပွဲဖော်ဆောင်တဲ့အချိန်မှာအောင်မြင်မှုတွေရှိတာပေါ့စင်နာရှင်မြစ်ဖြတ်ပြီးအနာဂတ်ဖက်ဒရယ်ဒီမိုကရေစီတည်ထောင်ဖို့အတွက်ပဲဖြစ်ဖြစ်တိုင်းသားတွေရဲ့အခွင့်အရေးရရှိဖို့ပြည်သူလူထုတွေငြိမ်းငြိမ်းချမ်းချမ်းဖက်ဒရယ်စနစ်ကိုရရှိဖို့အတွက်ဆိုရင်စီလုံးညုံမှုကသာအဓိကဖြစ်တယ်လို့လည်းဆက်ပြောပါသေးတယ်KNU ဗဟိုပြောရေးဆိုခွင့်ရှိသူပရိုစောဒနီကလည်းခက်ခဲကြမ်းတမ်းတဲ့လန်ခီတွေနဲ့ကြုံခဲ့ရပေမဲ့လို့တလန်းချင်းဆက်ပြီးတော့အာဏာရှင်စနစ်တွေကိုကြာဆုံးရေးအတွက်ဒီဇိုင်းမက်ဆက်လက်လှုပ်ဆောင်သွားမယ်ဆိုတာပြည်သူတွေကိုထပ်မံအသိပေးချင်ပါတယ်လို့မော်တော်မျိုးသိမ်းပြီးတဲ့နောက်ပြည်သူတွေသတင်းစကားပါခဲ့တာပဲဖြစ်ပါတယ်ရှင်။